จ้องมาเจนน่ะดาอังแกเลซุเรขะมะเวมิงลาบาจับกะนี่เปลี่ยนเลจูซูบาเรขะมะญะมะนักงานกะนำเมจีเมนดาตะแลยุศินตะกากะนี่ยาเรอนุปัญญาจีกะบะลาวเพ็ดมะเลอะรี่ยุศินกาฤกะนี่ยอทุ้ลุ่ยลงงานตะพ่วยลงตัวอะเมญงวยบะลาวเปลี่ยนชาปี้นายเกจะตะเลดีเนมาโรยุศินตะกาตัวโทลาตันเนจีอนุปัญญาจียาชิเนบีตุยายเตยุศินกาฤอาลองเปลี่ยนมะ တကားကိုအနည်းဆုံးဒေါ်လာတန်းတရာဝင်ငွေရှာပေးနေနိုင်တဲ့ရုပ်ရှင်တရုပ်ဆောင်ကြီးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီလူမဲ့တရုပ်ဆောင်ကြီးရဲ့တရုပ်ဆောင်ချက်တွေကိုတွေးပါဒလားဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့သူ့အကြောင်းကိုပြောမှာမဟုတ်ပါဘူးအဲ့ဒီရုပ်ရှင်ကားမှာတရုပ်ဆောင်ခဲ့တဲ့မင်းသားကြီးတွန်ဟန်းစီအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် 1963年4月8日，英格兰队呢，波多黎各队把这杜哈、英格兰、米德圭、帕德圭呢，尼格亚队队友撇开压下的边，杜梅比林呢，阿加马贝米巴瑞哈，塞德波扎杰马泰塞罗瓜边比的那杜哈，阿佩多亚脑骨来把盖亚比贝尼亚妈妈阿弟的家门尼盖亚下巴布。 သူသည်ဆယ်နှစ်အရွယ်မှာပဲတလားကိုတနေရာနှုန်းနဲ့နေရာဆယ်ခုလောက်ပြောင်းရွှေ့နေထိုင်ခဲ့ရတယ်ခင်ဗျာအဲဒီကာလာရီမှာသူဟာအခြေခံပညာကိုကယ်လီဖိုးနီးယားအော့ကလန်ကစကိုင်းလိုင်းဟိုက်စကူးမှာတက်ခဲ့ရပါတယ်အဲဒီနောက်တက္ကသိုလ်ကိုကယ်လီဖိုးနီးယားဟေးဝတ်ကချက်ဘိုးကောလိပ်မှာနှစ်နှစ်ဆာခရမန်တိုကကယ်လီဖိုးနီးယားတက္ကသိုလ်မှာနှစ်နှစ်ပညာသင်ကြားခဲ့တယ်ဗျာအဲဒီမှာပြဇာတ်
ာဘာသာရက်မှာအလွန်အားနေတာမို့လို့ဒီအိမ်မက်ကိုလက်လျှော့လိုက်ရတာပဲဖြစ်ပါတယ်အဲ့ဒီနောက် Great Lakes Theater Festival ကခေါင်းဆောင်ဖြစ်သူ Business Dolin C မှာအလုပ်တင်သုံးတဲ့အဖြစ်ဝင်ရောက်လုပ်ကင်ရင်ပညာစည်းပုခဲ့ပါတယ်အဲ့ဒီမှာပဲသူဟာ Production by အလင်းနီးပညာနဲ့ Scene Design ဖန်တီးမှုအပိုင်းတွေကိုအသေးစိတ်လေ့လာခွင့်ရရှိလိုက်တယ်1988မှာတော့ Shakespeare ရဲ့ The Two Gentlemen Verona ကစားမှာ Villain ဖြစ်သူပရိုတရော့စ်အဖြစ်တရုတ်ဆောင်ခဲ့ရမှာအလွန်ပြင်းပြင်းလွန်းတာမို့လို့ credit cycle စုကိုထိုက်တိုက်တန်ရရှိလိုက်ပါတယ်1980မှာတော့ He Knows You Are Alone Hollywood ရုပ်ရှင်ကားနဲ့အတူရုပ်ရှင်လောကကိုစတင်ခြေချခွင့်ရရှိလိုက်ပါတယ် Hollywood ကိုခြေစပ်နိုင်ဖို့အတွက်1989ခရဲကဘရင်တော်ဖောင်ဖြတ်တယ်လို့နယူးယောက်ကိုပြောင်းလာခဲ့တယ်သူရီမန်ဂျက်တနည်းအတွင်ပြည့်တယ်လို့ပဲပြောရမှာပါအဲ့ဒီနောက်မင်းသားအဖြစ် Miss and Monster TV Movie နဲ့The Mandrake ရုပ်ရှင်ကားတွေမှာပါဝင်လာရပြန်ပါတယ်အဲ့ဒီနောက်မှာတော့ဈေးကွက်မပေါက်တဲ့ ABC TV Series Possum Berries မှာခေါင်းဆောင်နေရာကနေပါဝင်ခွင့်ရခဲ့ပါတယ်ဒီရုပ်ရှင်ဟာဈေးကွက်မှာမပေါက်ပေမဲ့အနုပညာအရာကတော့အောင်မြင်မှုကြီးကြီးရရှိလိုက်တယ်ခင်ဗျအဲ့ဒီနောက်ဝင်ငွေတောက်တောက်လည်းရခဲ့တယ် Splash Ocean မှာပါဝင်တရုပ်ဆောင်ခွင့်ရခဲ့ပြီးအဲ့ဒီရုပ်ရှင်ကားကနေထုတ်လုပ်ရေးကိုဝင်ငွေဒေါ်လာ69သန်းအထိရှာဖွေပေးနိုင်ခဲ့ပါတယ်အဲ့ဒီကာလတွေမှာတွန်ဟန့်စ်ကြီးတယောက်များဟာတာမင်းသားဖြစ်သွားမလားလို့ထင်မှတ်ခြင်းစရာပါဒါကလည်းသူရဲ့ဟာတာကားတွေကဈေးကွက်မှာအတော်ပေါက်လို့ပဲဖြစ်တယ်ဗျ1986မှာတော့ Notting in Canmont လို့ခေါ်တဲ့ Drama Ocean ကားနဲ့ဈေးကွက်ကိုထိုးပေါက်ရာမှာလည်းအောင်မြင်ခဲ့တယ်ခင်ဗျအဲ့ဒီနောက်သူဟာအလွန်အောင်မြင်လာပြီးမဲ့သူရုပ်ရှင်ကားတွေကတော့ပေါက်လိုက်မပေါက်လိုက်နဲ့လုံးလဲချားလဲလိုက်နေခဲ့ပါတယ်1990အရောက်မှာတော့သူရဲ့အနုပညာရေးချိန်အမြင့်ဆုံးကာလအစလို့ပဲပြောရတော့မှာပါအဲ့ဒီကာလတွေမှာဇာတ်ရင်အရာအလွန်ခိုင်မာလွန်းတဲ့ Sleepiness in Serenity ရုပ်ရှင်က Philadelphia ရုပ်ရှင်ကနဲ့ Forrest Gump ရုပ်ရှင်ကတွေမှာအကောင်းဆုံးတရုပ်ဆောင်နိုင်ခဲ့ပါတယ် Sleepiness in Serenity နဲ့ Philadelphia ရုပ်ရှင်ကတွေနဲ့ဆိုရင် Academy ဆုရိတ်ကိုစုခူးနိုင်ခဲ့တယ်လို့ Forrest Gump ရုပ်ရှင်ကကနေထုတ်လုပ်ရေးကိုဝင်ငွေဒေါ်လာတန်း600အထိတောင်ရှာပေးလိုက်နိုင်ခဲ့တယ်ဗျအဲ့ဒီဝင်ငွေကောင်းလွန်းတဲ့ရုပ်ရှင်ကားနဲ့လေအကယ်ဒမီဆုကိုစကူးလိုက်နိုင်တဲ့အတွက်အကယ်ဒမီဆုကိုဇဒရရှိခဲ့တဲ့တရုတ်ဆောင်အဖြစ်ဒုတိယစီရင်ဝင်သွားခဲ့ရပါတယ်1992မှာ Allegiant of the Oma ရိုက်ဖို့သူဟာပေါင်30တက်အောင်စားတောက်ခဲ့ရတယ်လို့ဖလာဒဖီးယားရုပ်ရှင်မှာလေ AIDS ဝေဒနာတဲ့အဖြစ်တရုတ်ဆောင်ဖို့ပေါင်30ကျော်ချခဲ့ရပါတယ်အဲ့ဒီနောက် Cast Away ကရိုက်ဖို့လဲသူဟာလေးလအတွင်း55ပေါင်တိချခဲ့ရသေးတယ်ဗျအဲ့ဒီဒဏ်တွေကြောင့်သူဟာစီးကျိုယောဂကိုခံစားခဲ့ရရှာပါတယ်အဲ့ဒီနောက်အပိုလိုတက်တဲ့နဲ့ Toy Story ရုပ်ရှင်ကားတွေမှာသူပါဝင်တရုတ်ဆောင်ခဲ့ပြီးအဲ့ဒီရုပ်ရှင်ကားတွေကလည်းအတော်ကိုအောင်မြင်ခဲ့တယ်ခင်ဗျာ1996မှာတော့သူပထမဆုံးဒရိုက်တာအဖြစ်ပါဝင်ခဲ့တဲ့ The Thing You Do ရုပ်ရှင်ကထွက်လာခဲ့ပါတယ်
ကျွန်တော်တို့ရဲ့ရှစ်ဆက်ရှစ်မှာတော့ရွှေညီကိုတို့အကြိုက်အဘာကျော်စစ်ကားတကားဖြစ်တဲ့ဆေးဘေးပရိုက်ဗိတ်ရိုင်မှာပါဝင်တရုတ်ဆောင်ခဲ့ပြီအဲဒီရုပ်ရှင်ကားဟာလေဘဝကွယ်ကိုအောင်မြင်ခဲ့ပြန်ပါတယ်အဲဒီနောက်ဘဲချိန်ကြီးကြီးမျက်ရည်ဝဲစီမဲ့ဒဂရင်းမိုင်းဆိုတဲ့ရုပ်ရှင်ကားရွှေညီကိုရဲ့ငယ်ဘဝကိုပြန်အမှတ်ရစီမဲ့တွိုင်းစတိုရီသူရုပ်ရှင်ကားနဲ့က
ဲ့တယ်။ရုပ်ရှင်ကစာရင်းကိုပြောပြပေးပါမယ်။လာဘွန်စင်တဲ့ project အကြောင်းကိုရိုက်ပြထားတယ်။ From the app to the moon ရုပ်ရှင်ကားကိုဒေါ်လာ68တန်းအထိအကုန်ကျခံရိုက်ခဲ့တယ်လို့ Band of the Brother ဇလန်တွဲကိုလည်းရိုက်ကူးထုတ်လုပ်ခဲ့တယ်ဗျ။တော်ဟန့်စ်ကြီးပါဝင်တရုတ်ဆောင်ခဲ့တဲ့ရုပ်ရှင်ကားတွေဟာဆိုရင်မြောက်အမေရိကတိုက်တစ်ခုတည်းကနေစုစုပေါင်းရုံသင်ဝင်ငွေဒေါ်လာ 4.9 ဘီလီယံရရှိထားပြီးဒါဟာရုပ်ရှင်တကားတော်တန်တရာရှာပေးထားရရောက်ပါတယ်စုစုပေါင်းရုံသင်ဝင်ငွေအများဆုံးတရုတ်ဆောင်စင်းရင်မှာသူဟာနံပါတ်4နေရာမှာချိန်ပြီးသူ့အပေါ်မှာက Adventure နဲ့ Star Wars ရုပ်ရှင်ကားတွေတည်းကတရုတ်ဆောင်တွေဖြစ်တဲ့ Samuel L. Jackson, Robert Downey Jr. နဲ့ Harrison Ford တို့ပဲရှိပါတယ်တော့ has ရဲ့တကဘာလုံးရုံသင်ဝင်ငွေကတော့ဒေါ်လာ 9.96 ဘီလီယံတောင်ရရှိထားတာပါ Grand Castle ရဲ့စရင်အရာ Tom Hanks ဟာ The Best Actor in Film History မှာနံပါတ်1နေရာချိန်နေပါတယ် Presidential Medal of Freedom ဆုနဲ့ Legion of Honor ဆုတွေကိုလည်း Saving Private Ryan နဲ့ Brand of Brother Ocean ကားကြောင့်ထိုက်ထိုက်တန်တန်ဆုခုထားပြန်ပါတယ်နောက်ပြီး Saving Private Ryan မှာတရုတ်ဆောင်ပြည်ပြင်းတာမို့လို့ US Army Ranger Horse of Frame မှာပါဂုံပြူတာခံခဲ့ရတယ်ဗျသူရဲ့ပိုင်ဆိုင်မှုစုစုပေါင်းကတော့ American Dollar တန်350တိရှိမယ်လို့2020စာရင်းတွေကသိရပါတယ်အခု Tom Hanks ရဲ့ကိုရဲကိုတာဘဝကိုတွားကြည့်ကြရအောင်သူဟာအိမ်တော်နှစ်ခါကြားခဲ့ဘူးပါတယ်ပထမအိမ်တော်မှာတော့တားတယောက်တမီတယောက်ထုံးကားခဲ့ပြီးအဲ့ဒီအိမ်တော်တက်က9နှစ်သာကြာမြင့်ပါတယ်1981မှာတော့ Boston Buddy Zalan ကိုရိုက်ကူးရင်မင်းသမီးရီတာဝစ်စင်နဲ့ချစ်ကြိုက်ခဲ့တယ်ဗျ1988မှာတော့သူတို့နှစ်ဦးလက်ထပ်လိုက်ကြပြီးတားတယောက်တမီးတယောက်ထုံးကားခဲ့ပါတယ်သူဟာရုပ်ရှင်လောကသားတွေနဲ့အငင်းပွားတာရန်ဖြစ်တာမျိုးမရှိပဲအားလုံးပေါ်ခင်မင်တက်တဲ့သူတယောက်ဖြစ်တာမို့လို့သူ့ကို Nicest Guy in the Hollywood လို့နာမည်ပေးထားကြတယ်ဗျနောက်ပြီးသူ့ကို Captain လို့နာမည်ပြောင်းမှပေးထားကြပြန်ပါတယ်ဒါကလည်းအကြောင်းရှိတယ်ဗျApollo 13 Saving Private Ryan Captain Phyllis Sully နဲ့အခုထွက်ရှိလာမဲ့ Greyhound ရုပ်ရှင်ကားတွေမှာ Captain Zack Ong နဲ့တရုတ်ဆောင်ခဲ့လို့ပဲဖြစ်ပါတယ်။ Tom Hanks ရဲ့နောက်ထပ်ထူးခြားချက်တစ်ခုကတော့သူဟာ American ရဲ့ဒေသကြီးသမ္မတကြီးဖြစ်ခဲ့သူ Abraham Lincoln နဲ့အမျိုးတော်တာပဲဖြစ်ပါတယ်။ Orthodox Christian တယောက်ဖြစ်တဲ့သူဟာဘာသာရေးကိုင်းဆိုင်ပေမဲ့ LGBT အခွင့်အရေးကိုတော့အတော်ကိုအားပေးတတ်သူလည်းဖြစ်ပါတယ်။နောက်ပြီးသူဟာ Democratic Party ကိုထောက်ခံသူဖြစ်တာမို့လို့သမ္မတ Barack Obama ကိုထောက်ခံတဲ့ဗီဒီယိုကိုတင်ပြီးမဲဆွဲပေးခဲ့တာမျိုးလည်းရှိခဲ့တယ်ခင်ဗျာ2016တုန်းကလည်း Democratic Party သမ္မတလောက် Hillary Clinton ကိုထောက်ခံမဲဆွဲပေးတာမျိုးတွေလည်းလုပ်ပေးခဲ့ပြန်ပါတယ်နိုင်ငံရဲ့ရွေးကောက်ပွဲတွေမှာအမှုပညာရှင်တွေရဲ့စွမ်းမကဘလောက်ကြီးလဲဆိုတာကိုဒါကိုကြည့်တာနဲ့သိနိုင်တယ်ဗျတော်ဟန့်ရဲ့ဝါသနာကတော့လက်နက်ဆက်တွေကိုစူဆောင်းရတာဖြစ်ပြီးဒါတွေကိုလည်းနေ့စဉ်သုံးစွဲလေးရှိပါတယ်2014 August မှာတော့သူဟာ iOS အတွက်His rider application ကိုထုတ်ခဲ့ပြီးဒါကလည်းရှေးဟောင်းလက်နှိပ်ဆက်သုံးဆွဲရတဲ့အရာဒါကိုလူအများသိအောင်ထုတ်ခဲ့တာလို့ဆိုပါတယ်ဒီ application ဟာထုတ်ပြီးရပ်ပိုင်းအတွင်း App Store မှာနံပါတ်1နေရာကိုရခဲ့တယ်ဗျသူလက်နှိပ်ဆက်နဲ့ရိုက်ထားတဲ့ Uncommon Man Type ဝတ္ထုသူများစာအုပ်ကိုလည်း2019မှာထုတ်ဝေခဲ့ပါတယ်2020 April မှာတော့သူနဲ့သူ့အမျိုးသမီးဟာ COVID-19 ကူးစက်တာခံရပြီးမဲ့ကံကောင်းလို့ပြန်လည်ကောင်းမွန်လာခဲ့တာပဲဖြစ်ပါတယ်လက်ရှိမှာတော့ Battle of Atlantic အကြောင်းကိုရိုက်ခူးထားတယ်။ Greyhound စကားထွက်ရှိလာဖို့ရှိနေပါတယ်ခင်ဗျ။ဟုတ်ကဲ့ပါခင်ဗျာ။ဒါကတော့ကျွန်တော်တို့အချစ်တော် Tom Hanks ရဲ့အကြောင်းကိုရှာဖွေမိသမျှတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ဒီဗီဒီယိုနဲ့ပတ်သက်ပြီးဖြည့်စွက်လိုတာများရှိရင်တော့ Comment ကိုတော့အကြောက်လှမ်းခေးလိုက်ပါခင်ဗျာ။ကြည့်ရှုအားပေးကြတဲ့တော့ကျေးဇူးအထူးတင်ရှိပါတယ်။